မင်္ဂလာပါရှင်ဒီနေ့ကတော့6လပိုင်း21ရက်နေ့ကနေ9လပိုင်း22ရက်အတွင်းမွေးဖွားတဲ့ကန်ဆာဆိုင်လေးရဲ့အတွက် Thyroid region လေးကြည့်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကန်ဆာလေးရဲ့အတွက်3လပိုင်းအတွင်းပညာရေးအခြေအနေကိုကြည့်ပေးသွားမှာဖြစ်ပါတယ်ဒီလမှာပညာရေးနဲ့တခြားအရာတွေနဲ့စိတ်ပူစရာတွေများပြီးတော့စာကိုအာရုံစိုက်ရခက်တာတွေရှိနိုင်တယ်ဆောင်ဝဲမဖြစ်ခင်မှာငါကစာအုပ်ရပါမလားဆိုပြီးတော့မှအတွေးဝင်နေတတ်ပါတယ်။ဒါပေမဲ့ဒါကပေါ့နော်အခြေအနေကအရန်ဆိုးတာမဟုတ်ဘူး။တဖြည်းဖြည်းအရင်ကမသိတာနားမလည်တာတွေကအခုမှသိလာနိုင်မယ်။ဆောင်းမွေးနီးနေတော့စိတ်ဖိစီးနေလို့ရှိရင်လည်းအေးမပြအောင်တတိထားပါ။အိမ်မပြောလို့ရှိရင်စိတ်ပင်ပန်းပြီးတော့စာလဲတေချာမလုံးနိုင်ဖြစ်တတ်ပါတယ်။ကိုယ့်ကိုယ်ယုံကြည်မှုနည်းနည်းလေးပြန်တိဆောက်ဖို့လိုပါတယ်။မြင်စင်တာတွေရှိလို့ရှိရင်ဆရာဒါမှမဟုတ်တကယ်ချင်းတွေနဲ့တိုင်ပင်ပါ။နောက်တစ်ခုကကြတော့ကန်ဆာဆိုင်လေးအတွက်3လပိုင်းအတွင်းကျန်းမာရေးအခြေအနေကိုကြည့်ပေးသွားမှာဖြစ်ပါတယ်။ဒီလကတော့ကျန်းမာရေးတော်တော်လေးအဆင်ပြေမဲ့လာဖြစ်ပါတယ်။စိတ်နဲ့လန့်ဆန်းနေမယ်အရင်ကနေမကောင်းခဲ့ရရင်နာကျင်ခဲ့ရတွေကတက်တာလာနိုင်မယ်အစားအသောက်ရွေးချယ်မှုမှန်ကန်ဖို့လိုတယ်အေးမပြအောင်တတိထားရမယ်ပြီးလို့ရှိရင်ကိုယ့်ရဲ့စိတ်ကိုပါအေးချမ်းချမ်းထားဖို့လိုအပ်တယ်ချစ်ရတဲ့သူတွေနဲ့အချိန်ဖြုံးတာကလည်းကျမကြီးအတွက်ပိုဆင်ပြေနိုင်ပါတယ်ဒီလမှာတော့ကျမကြီးအတွက်ပုံမကောင်းမှုနဲ့လာတလာဖြစ်ပါတယ်နောက်တစ်ခုကကြတော့ကန်ဆာဆိုင်လေးအတွက်3လပိုင်းအတွင်းကြုံတွေ့ရနိုင်တဲ့စီးပွားရေးအခြေအနေကိုကြည့်ပေးသွားမှာဖြစ်ပါတယ်။ဒီပိုင်းမှာအနည်းငယ်တင်းကျပ်နိုင်တယ်။မထင်မှတ်ထားတဲ့အသုံးစရိတ်တွေထွက်နိုင်တယ်။တစ်ခါတလေငွေကြေးနဲ့ပတ်သက်ပြီးတော့မှအဆင်မပြေတယ်လို့ခံစားရမယ်။ဒါပေမဲ့တင့်ပေနာမှာအကူအညီရနိုင်တယ်။တင့်ရဲ့ပါတနာတောင်းလို့ရှိရင်မိတ်ဆွေတွေကကူညီပံ့ပိုးပေးနိုင်မယ်။တယောက်တည်းမဟုတ်ဘဲနဲ့တိုင်ပင်လုပ်ဆောင်လို့ရှိရင်ပုံမှုပြီးတော့အဆင်ပြေမယ်။တယောက်ယောက်နဲ့ပူးပေါင်းပြီးတော့လုပ်ငန်းစတင်မှုအတွက်လည်းအချိန်ကောင်းဖြစ်နိုင်ပါတယ်။ငွေချေးရအပေးယူလုပ်တာစသဖြင့်အဲ့ဒါတွေကိုတေချာစီစစ်ဖို့လိုပါတယ်။3လပိုင်းအကုန်လောက်မှာငွေရေးကြေးရေးအခြေအနေတဖြည်းဖြည်းချင်းပြန်လည်တည်ငြိမ်လာပါလိမ့်မယ်။3လပိုင်းမှာကန်ဆာလေးတွေကြုံတွေ့ရနိုင်တဲ့အခြေအနေကိုပြပြပေးသွားမှာဖြစ်ပါတယ်။အခြေအနေမှာကစင်ကယ်ဖြစ်လို့ရှိရင်ကိုကိုတကယ်နားလည်မဲ့သူနားလည်ပေးမဲ့သူပေါ်လာနိုင်တယ်။ဒါပေမဲ့တင်းစိတ်ကနှစ်ဖက်ဖြစ်နေနိုင်တယ်။လူနှစ်ယောက်ကြားရွေးချယ်ရခက်နိုင်တယ်။ကိုယ့်ရဲ့ခက်စားချက်ကိုဖုံးကွယ်ထားမိနိုင်တယ်။ relationship ဖြစ်ရင်လည်းစကားမပြောဘဲနဲ့တိတ်ဆိတ်တာမျိုးစိတ်ထဲမှာရှိတာကိုတေချာပြောပြဖို့လိုအပ်ပါတယ်။အပြန်အလှန်နားလည်မှုကအရေးကြီးပါတယ်။သိအေးထားပြီးတော့ဆုံးဖြတ်ချက်ချလို့ရှိရင်မှန်ကန်တဲ့ဆုံးဖြတ်ချက်ဖြစ်ပါလိမ့်မယ်။ဒီလမှာတော့အခြေအနေမှာပုံမူပြီးတော့မှရင်ကျရမယ့်ကာလဖြစ်ပါတယ်။ဒီနေ့ကြည့်ပေးသွားတာကကန်ဆာဆိုင်ရဲ့အတွက်3လပိုင်းအတွင်းဖြစ်နိုင်တဲ့ကင်ဆာလေးကိုကြည့်ပေးသွားတာဖြစ်ပါတယ်